အားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ Motivation ဆိုတဲ့ channel မှာအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel လေးမှာဆိုရင်လက်စစ်နဲ့ပတ်သက်တဲ့ဘုသူလာတွေပြောပြနေပြီးတော့မိမိအိမ်မှာနေစဉ်သုံးနေတဲ့လက်စစ်ပစ္စည်းတွေကိုပြင်းစင်ပြီးထွင်နေပြီးတော့ကျွန်တော်ပြောပြပေးနေတာဖြစ်ပါတယ်ကျွန်တော်အရင်ဗီဒီယိုလေးမှာလည်းမိမိအိမ်မှာသုံးတဲ့လက်စစ်ပစ္စည်းတွေကိုပြင်းစင်နေတဲ့ထွင်နေအချို့ကျွန်တော်ပြောပြခဲ့ပြီးဖြစ်ပါတယ်တကယ်လို့မကြည့်ရသေးဆိုရင်ကျွန်တော် channel မှာတားကြည့်နိုင်ပါတယ်ဗျကျွန်တော်ရဲ့ channel လေးမှာဆိုရင်စိတ်ဝင်စားလက်ကောင်းတဲ့ပြင်းစင်နေတဲ့ထွင်နေအသစ်တွေကိုအမြဲတမ်းတင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ထားပြီးတော့ video အသစ်တွေတင်သိရအောင်ဆိုပြီးတော့ဘေးနား notification လေးလည်းနှိပ်ခဲ့ပေးပါအောင်ဗျာ okay အဲ့ဆိုကျွန်တော်ဒီနေ့ video လေးကိုစလိုက်ကြတာပေါ့okay ကျွန်တော်ဒီပြပြပေးမယ့်အကြောင်းအရာတော့ပေါ့နော်တွဲဖို့ relay လေးကိုအသုံးပြုပြီးတော့ပစ္စည်းလေးတစ်ခုထွင်ပြပါဖြစ်ပါတယ်ဗျအဲ့ဒီပစ္စည်းကဘာလဲဆိုတော့ကျွန်တော်ကတော့တွဲဖို့ auto မီဒီဆိုပြီးတော့နာမည်ပေးထားပါတယ်ဗျကျွန်တော်ဈေးကွက်ထဲမှာလည်းရှိတယ်ပေါ့နော်မီးပြက်လင်းနဲ့မီဒီဆိုပြီးတော့ရှိကြပါ AC မီဒီပေါ့နော်ကျွန်တော်ကိုယ့်ဘာကိုအိမ်မှာကိုယ်ပိုင်ဒီအဓိကပေါ့နော်ဒီတွဲဖို့ relay လေးကိုအသုံးပြုပြီးတော့အိမ်မှာမီးထွန်းလို့ရမယ်ပေါ့နော်ကျွန်တော်ဒီတွဲဖို့ battery လေးနဲ့တွဲဖို့မီဒီလေးနဲ့ကိုအသုံးပြုပြီးတော့အိမ်မှာမီးပြက်ရင်လင်းအောင်ထွန်းလို့ရမယ်ပေါ့နော်circuit လေးတစ်ခုပစ္စည်းလေးတစ်ခုကိုကျွန်တော်ကဒီမှာလောက်ပြသွားမှာဖြစ်ပါတယ်ဗျပေါ့နော်လိုအပ်တဲ့ပစ္စည်းကကြတော့ကျွန်တော်ဒီတွဲဖို့ relay တစ်လုံးလိုလဲကျွန်တော်ဒီတွဲဖို့ adapter ပေါ့နော်ပါကျွေးမဲ့ဟာလေးလိုလဲပြီးတော့ကျွန်တော် battery လေးတစ်လုံးလိုလဲတွဲဖို့ battery လေးတစ်လုံးလိုလဲကျွန်တော်ဒီကောင်ကိုကျွန်တော်အရင် video မှာပြောလို့ပဲဒီကောင်တက်ခဲလေးကို3လုံး series ဆက်ပြီးတော့တွဲဖို့ battery ဖြစ်အောင်ကျွန်တော်လုပ်ထားတယ်ပေါ့နော်ပြီးတော့ကျွန်တော်ဒီမှာတွဲဖို့မီးလုံးလေးပေါ့နော်တစ်လုံးလေးရတယ်နှလုံးလေးရတယ်ပေါ့နော်ကျွန်တော်ကြိုက်တဲ့လောက်မီးလုံးလေးအသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာကျနှလုံး3လုံးပဲဖြစ်ပါတယ်ဗျဒီကောင်တွဲဖို့မီဒီမှာရမယ်တွဲဖို့မီချောင်းတွေလည်းအဆင်ပြေတယ်ပေါ့နော်ကျွန်တော်ကိစ္စမရှိပါဘူးကျွန်တော်လိုအပ်တဲ့ပစ္စည်းကဒီလောက်ပါပဲပေါ့နော်ဒါဒီဝါယာကြိုးတွေကကျွန်တော်မပြောတော့ပါဘူးနော်ဝါကြိုးရကြကျွန်တော်အိမ်မှာရှိတဲ့ဝါကြိုးတွေလုပ်လို့ရတယ်ဆိုတော့စိတ်ဝင်စားတယ်ဆိုရင်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးကြပါဦးကျွန်တော် channel ရဲ့ထုံးစံအတိုင်းပဲပေါ့နော်ကျွန်တော်ဒီကောင် circuit လေးကိုအရင်ဆွဲပြမယ်စာအုပ်မှာဆွဲပြပြီးရှင်းပြပါမယ်ပြီးတော့မှပစ္စည်းကိုကျွန်တော်ဆင်းလိုက်ကြတာပေါ့okay ကျွန်တော်ဒီမှာဒီတွဲဖို့ relay တွေအကြောင်းကျွန်တော်ရှင်းဗီဒီယိုမှာရှင်းပြခဲ့ပြီပေါ့နော်တကယ်လို့မကြည့်ရသေးရင်တွားကြည့်နိုင်ပါတယ်ဗျ okay အဓိကသူ့မှာဒီတွဲဖို့ relay လေးပေါ့နော်ဒီတွဲဖို့ relay လေးမှာဆိုရင်ကျွန်တော်ပြောလို့ဒီရှေ့မှာ3ချောင်းရှိတယ်ဒီနောက်မှာ2ချောင်းရှိတယ်ပေါ့နော်ဒီရှေ့မှာ3ချောင်းရှိမယ်ဒီနောက်မှာ2ချောင်းရှိမယ် okay ကျွန်တော်အဲ့ဒီမှာဒီနှစ်ဖက်ဒီပေါ့နော်3ချောင်းတရားမှာဒီဘယ်တစ်ခုနဲ့ညာတစ်ခုကပါပေးရမှာပေါ့နော် relay ပါပေးရမယ်ဟာဖြစ်တယ်ဒီကစနပ်ဖို့ပေးရမယ်ကျွန်တော်ဒီမှာအပေါင်းလို့မရှိဘူးပေါ့နော်ဒီဘက်ကိုအနှုတ်ပေးခြင်းလည်းရတယ်ဒီဘက်ကိုအနှုတ်ပေးခြင်းလည်းရတယ်ပေါ့နော်အပေါင်းနှုတ်ထားလည်းရတယ်အနှုတ်အပေါင်းထားလည်းရတယ်ပေါ့နော်ကိစ္စမရှိချက်လို့ထားလို့ရတယ်ဒီကအပေါင်းနှုတ်ဘယ်လိုထားတာအလုံးလုံးမှာဖြစ်ပါတယ်ကျွန်တော်ဒီ channel 3ခုမှာအလင်းလုံးက common ဖြစ်တယ်ပေါ့နော်ဒီဘက်ကကောင်ကကျွန်တော် normally close လို့ခေါ်တယ်ဒီဘက်ကောင်ကျတော့ normally open လို့ခေါ်လိုက်တယ် okay နော်ဟုတ်ပြီနော်ကျွန်တော် okay ဒီကောင်ကကျတော့အထဲမှာ normally close တဲ့သဘောတရားရအထဲမှာသူကဒီကျွန်တော်ဒီမမြင်လေးဆွဲထားတဲ့မြင်ရအထဲမှာပေါ့သူကချိတ်ဆက်နေအောင်နော် normally close ဒီနှစ်ခုကကျွန်တော် power မပေးခင်နေဟိုကဒီနှစ်ခုကအဆက်သက်ရှိနေဖြစ်တယ်ပေါ့နော်ဆက်သက်ရှိနေဖြစ်တယ်ဒီကောင်ဒီနှစ်ခုကျတော့ကျွန်တော် power ပေးလိုက်မယ်တွဲဖို့ plug တိုးလိုက်မှသာဒီနှစ်ခုကချိတ်ဆက်ရှိတော့မှာဖြစ်တယ်ပေါ့နော်တွဲဖို့ relay ချိန်ပြီးပါပြီးတော့ကျွန်တော်မီလုံးချိန်မယ်ဆိုရင်ကျွန်တော်ဒီ normally close နဲ့ normally close မှာချိန်ရမယ်ပေါ့နော်အဲ့တော့မီးပြတ်ရင်လင်းချင်တာဖြစ်တဲ့အတွက်မီးပြတ်မှလင်းမှာဖြစ်တဲ့အတွက် normally close မှာချိန်ပေးရမယ် normally close မှာဒီဘက်မှာအနှုတ်ဒီကောင်ကအပေါင်းရှိအောင်နော်ကျွန်တော်ဒီအနှုတ်ဒီအလယ်နဲ့ဒီကောင်အဆက်သက်ရှိရဲဒီအလယ်ကိုကျွန်တော်အပေါင်းကျွေးလိုက်မယ်ဒီအပေါင်းကနေတချို့ဒီကောင်သွားကျွေးမယ်ဒီအပေါင်းကနေပြီးဒီကောင်လာလိုက်မယ်တချို့ကျွေးလိုက်မယ်အဲ့ဒီမှာတချို့မှာကျွန်တော်ဒိုင်အိုလေးတစ်လုံးခံလိုက်မယ်ဒီဒိုင်အိုလေးဘာကြောင့်ခံရလဲဆိုတာကြာကျွန်တော်ဒီမှာ battery တစ်လုံးထည့်ရမှာနော်ဒီမီလုံးမီလင်းမို့အတွက်ဆိုရင်ခြားထဲမှာ battery တစ်လုံးထည့်ရမယ်အဲ့ battery ကိုကြာတော့ကျွန်တော်ဒီငုံနဲ့ဒီငုံနဲ့ခြားမှာ battery တစ်လုံးထည့်ပြီးပေါ့နော်battery တစ်လုံးဒီငုံလေးမှာထည့်ပေးလိုက်တယ်ဒီလည်း battery တစ်လုံးထည့်ပေးလိုက်တယ်ပေါ့ okay ပြီးတော့ကျွန်တော်နောက်မီဒီတစ်လုံးဒီမှာချိန်လိုက်မယ်ဒီ NO ကြတော့ကျွန်တော်က
မီးလာရဲ့မီးလင်းစေချင်တယ်ဆိုရင်ဒီ NO ကနေမီးလုံးတစ်လုံးချိန်ရမယ်ပေါ့နော်ကျွန်တော်ကခုဆိုရင်မီးပြည့်ရင်လင်းတာအတွက်ကိုအရင်စမ်းပြပြီးတော့မှဖြစ်ပါတယ်ဗျ okay တော့ NC ကနေပြီးတော့တစ်လုံးချိန်ထားတယ်ပြီးတော့ဒီအနှုတ်ကလည်းတကြိုးလာမယ်အဲ့ဒါမှမီးလုံးတစ်လုံးရှိမယ်ဒီက LED မီးလုံးပဲထားလိုက်ပါဟုတ်ကဲ့နော်ဒီဘက်ကအပေါင်းဒီဘက်ကအနှုတ်နော်ဒီဘက်ကအပေါင်းရတယ်နော်ဒီအပေါင်းဒီဘက်ကအပေါင်းကသူ့ကိုသွားကျွေးလိုက်တာဖြစ်တဲ့ဒီအလယ်မှာအပေါင်းရပါတယ်အပေါင်းကဒီကောင်လေးထိနေတယ်ဒီအပေါင်းကဒီလာမယ်ဒီမှာမီးလင်းမယ်ပေါ့နော်ဘက်ထရီချိန်လိုက်တဲ့အခါကျမီးလင်းမယ်ပြီးတော့ကျွန်တော်တို့မီးလာတဲ့အချိန်မှာမီးလာတဲ့အချိန်ကြီးကြာရင်ကျွန်တော်ဒီတွဲဖို့မှာမီးလာတဲ့အချိန်ကြီးကြာရင်ဒီနှစ်ခုကအဆက်အသွယ်ပြတ်သွားမယ်ဒီနှစ်ခုကအဆက်အသွယ်ရှိသွားမယ်ပေါ့နော်အဲ့ဒီအချိန်မှာဒီမီးလုံးမှိတ်သွားမှာဖြစ်ပါတယ် okay ဒါတော့သူရဲ့ circuit diagram ပေါ့နော်ပြီးတော့ကျွန်တော်ဒီမှာမီးလာရဲ့ကျွန်တော်မီးလာရဲ့လင်းစေချင်တယ်မီးပြည့်ရဲ့လင်းစေချင်တယ်ဖြစ်တဲ့အတွက်ဒီကြားထဲမှာကျွန်တော်ကနောက်ထပ်မီးလုံးတစ်လုံးထပ်ခံပေးလိုက်တယ်အဲ့ကောင်ကကျတော့ကျွန်တော်တို့ကမီးလာတဲ့အချိန်မှာမီးလင်းစေဖို့ပေါ့နော်မီးလုံးနှလုံးတုံးလိုက်တယ်တစ်လုံးကမီးလာရင်လင်းမယ်တစ်လုံးကမီးပြည့်ရင်လင်းမယ် okay နော်အဲ့တော့ကျွန်တော်တို့ဒီမှာအဆက်အသွယ်တွေကတော့ဒီလောက်ပဲပေါ့နော်ဒီ circuit ကိုကျတော့ကျွန်တော်နားလည်လို့မလို့ထင်ပါတယ်ဗျတကယ်လို့နားမလည်ဆိုရင် comment မှာဝင်ရောက်မေးမြန်းသွားလို့ရပါတယ်ဗျ okay အဲ့တော့ဒီပစ္စည်းကိုခဲဆော်မှာဖြစ်တဲ့ခဲခွေနဲ့ခဲကောင်းလေးနဲ့ယူပါမယ်ပြီးတော့ကျွန်တော်ဒီမှာ circuit မှာဆွဲထားတဲ့အတိုင်းပေါ့နော်ဒိုင်အောင်လေးတစ်လုံးကိုဒိုင်အောင်လေးဒီမှာဒိုင်အောင်လေးပေါ့နော်ဒိုင်အောင်လေးတစ်လုံးကိုကျွန်တော်ဒီဘက်နှစ်ခုမှာချိန်ထားပေးပါတယ်ဒီဘက်ကအလယ်မှာနော်ဒီအလယ်ငုံနဲ့ဒီဘက်ပြီးကိုဒိုင်တစ်လုံးမှာချိန်ထားပေးတယ်ကျွန်တော် battery တွေကိုနောက်မှဆက်လိုက်မယ်ပေါ့ကျွန်တော်မီးလုံးတွေအရင်ဆက်လိုက်မယ်မီးပြည့်ရင်လင်းမဲ့ကောင်လေးအရင်ဆက်လိုက်မယ်ပေါ့နော်ဒီဘက်ကအနီပါရာလေးအပေါင်းအဖြူပါရာလေးအနှုတ်ပေါ့နော်အဲကျွန်တော်ဒီဘက်ကိုပေါင်းဆက်လိုက်မယ်ကျွန်တော်ဒီဘက်ညာဘက်တက်ငုံမှာကျတော့အနှုတ်ကိုသွားဆက်ပေးလိုက်မယ်โอเคเนาะကျွန်တော်ဒီမီလုံးလေးတွေချိန်ပြီးပါပြီကျွန်တော်ဒီမှာမီလာရင်နဲ့ငုတ်လေးတစ်ငုတ်ကိုကျွန်တော်မချိန်သေးဘူးเนาะဒီကောင်လေးလွတ်ထားသေးတယ်ဒီကောင်မီပြည့်ရင်လည်းအတွက်ကိုအရင်ချိန်ထားတာပေါ့နော်မီလာရင်မဲ့ဟာကိုကျွန်တော်မှချိန်ပြပေးမယ်โอเคရှားသွားပြီရှားသွားပြီဆိုတော့ကျွန်တော်ဒီကောင်ဘက်ထရီချိန်ပြမယ်နော်ဘက်ထရီချိန်ပြရမယ်ဘက်ထရီလေးကိုအပေါင်းနဲ့အနှုတ်ပေါ့နော်ကျွန်တော်ဒီမှာခလုတ်လေးတစ်ခုတက်ထားပေးတယ်ဗျခလုတ်လေးတစ်ခုကဘာလို့တက်ထားလဲဆိုတော့ကျွန်တော်တို့ကဒီမီသီးကိုကျွန်တော်ကညဘက်မှာမှဖွင့်မှာပေါ့နော်ညဘက်မှာဖွင့်မှာနေခေတ်ကပိတ်ထားခြင်းတွေတော့နော်ဆိုတော့ဒီမီသီးကိုညဘက်မှာသာအသုံးလို့တော့ပေါ့ညဘက်မှာသာဖွင့်မယ်နေခေတ်မှာကြာရင်ပိတ်ထားမယ်ပေါ့နော်အဲ့တော့ဒီကောင်အဖွင့်မဲ့ခလုတ်လေးတစ်ခုကိုကျွန်တော်ဒီဘက်ထရီရဲ့အပေါင်းအထက်မှာခလုတ်လေးတက်ထားပေးလိုက်တယ်ဒီခလုတ်ကိုကြာတော့ဒီကျိုးကိုကြာတော့ဘက်ထရီကိုကြာတော့ဒီအလယ်ငုံနဲ့ဒီဘေးငုံကိုတွားပြီးတော့ချိန်ပေးရမှာဖြစ်တယ်ပေါ့နော်โอเคဒီချင်းလေးဆိုကျွန်တော်စမ်းကြည့်လို့ရပြီကျွန်တော်ဒါကိုစမ်းကြည့်မယ်ကျွန်တော်ဒီမှာ battery ကျွမ်းလိုက်ပြီဖြစ်တယ်ကျွန်တော်ဒါမဲ့ခလုတ်ပိတ်ထားတယ်ပေါ့နော်ဒီအချိန်ကမီးပြတ်တဲ့အချိန်ပေါ့နော်ကျွန်တော်ဒီကောင်ကိုဘာပါအောင်မပေးသေးဘူးဒီကောင်ဘာပါအောင်မပေးသေးဘူးနော်ဘာမှမပေးသေးဘူးအဲ့တော့ဒီခလုတ်လေးဖွင့်လိုက်မယ်โอเคဒီခလုတ်ဖွင့်လိုက်တဲ့အခါကျမီးတင်သွားမှာပေါ့နော်ဒါမီးပြတ်တဲ့အချိန်ဒီမှာမီးလေးနဲ့သဘောတရားဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်ဒီကောင်ပါဝါကျွေးလိုက်မယ်ခလုတ်ပိတ်လိုက်မယ်โอเคကျွန်တော်power supply ကိုကျွန်တော်ဒီမှာ join လိုက်မယ် power supply ပေးတဲ့ခါကျရင်ကျွန်တော်ချက်သတိထားမှာဒီကောင်အပေါင်းနှုတ်မှန်တက်ဖို့တော့သတိထားပေးပါဗျကျွန်တော်ဒီမှာတွဲဖို့ adapter လေးပေါ့နော်ဒီကောင်တွဲဖို့ adapter လေးရှိတယ်အဲ့တော့ကျွန်တော်ဒီဘက်မှာအပေါင်းနှုတ်မှန်တက်မယ်ကျွန်တော်များသောအားဖြင့်အမဲကအနှုတ်ဖြစ်တယ်အဖြူတို့အနီတို့ကကြတော့အပေါင်းဖြစ်တယ်ပေါ့နော်ကျွန်တော်ဒီ
ဒီနှစ်ခုကိုကြာကျွန်တော်ဒီဘက်မှာဒီဘယ်တစ်ခုမှာအပေါင်းတက်လိုက်မယ်ညာဘက်မှာအနှုတ်တက်လိုက်မယ်ဗျโอเคကျွန်တော်ဒီတကယ်လို့ဒီအလယ်မှာဒါ diode ကိုမတက်ထားတဲ့အခါကြာရှင်ဒီမီးလုံးတစ်လုံးလေးရပဲမီးလာရင်လည်းလင်းမယ်မီးပြတ်ရင်လင်းမယ်ပေါ့နော်โอเคကျွန်တော်ဒီဘက်ကလည်းပါဝါပေးတာပြီးသွားပြီဆိုတော့ကျွန်တော်ဆင်တာ circuit ကပြီးကနေဖြစ်သွားပြီပေါ့နော်ပြီးလို့ဒီကဖြစ်သွားပြီအဲ့တော့ကျွန်တော်ဒါကိုစမ်းကြည့်လို့ရပြီโอเคဒီကောင် clock ကိုဖွင့်လိုက်ရင်ဒီကောင်မီးလင်းနေပါပေါ့နော်โอเคအဲ့တော့ဒီကောင်ဆင်လိုက်ဆိုတော့ကျွန်တော်မီးပလက်မှာတွားပြီးတော့တက်လိုက်မယ်ပေါ့နော်မီးလာတဲ့အချိန်လေးမှာတက်လိုက်မယ်ဒီမှာ clock ပိတ်ထားတယ်ပေါ့နော် clock ဖွင့်ကြည့်လိုက်မယ် clock ဖွင့်လိုက်မယ်ဒါဆိုဒီမှာမီးလေးလင်းသွားတယ်အဲ့တော့ဒါမီးလာတယ်ပေါ့နော်မီးလာတယ်ကျွန်တော်မီးပြတ်သွားမယ်โอเคပြန်လင်းလာမီးပြတ်လာမယ်ပိတ်သွားတယ်မီးလာတယ်မိတ်သွားတယ်မီးပြတ်သွားတယ်လာတယ်โอเคရှာပြီအဲ့အတွက်ကကျွန်တော်အဆင်ပြေသွားပြီပေါ့နော်မီးလာပိတ်သွားတယ်အဲ့တော့အချိန်မှကျွန်တော်မီးလာရင်လည်းမီးလင်းစေမှာပေါ့နော်မီးလာရင်လည်းမီးလင်းစေမယ်ဆိုတော့ဒီကောင်ကိုဒီမီးတီးပေါ့နော်ဒီမီးတီးပြောင်းလေးကိုမီးလာရင်မီးလင်းမယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဒီချိုးကျွန်တော် normally open မှာသွားပြီးတော့ဒီကောင်ချိတ်လိုက်ပါမယ်ဒါမီးလာတဲ့အချိန်မှာပေါ့ကျွန်တော်ဒီမှာခဲမစော်ခင်ဒါလေးနဲ့သွားပြီးတော့အရင်စမ်းပြမယ် normally open ကိုလည်းဒီကောင်လေးပေါ့နော် okay ဟုတ်တယ်နော်ကျွန်တော်လုပ်လိုက်မယ်မီးလာတဲ့အချိန်မီးပြတ်သွားတဲ့အချိန်မှာမီးဟွာလေးလင်းမယ်မီးလာတဲ့အချိန်မှာမီးပြလေးလင်းပေါ့နော် okay အဲ့ကျွန်တော်ဒီကောင်ခဲလေးဆော်လိုက်မယ်โอเคကျွန်တော်ခဲဆိုလုပ်ပြီးပါဆိုတော့ဒီအချိန်ဒီမှာကျွန်တော်ကဒါဆိုရင်ကျွန်တော်လုပ်တဲ့ project ကအလုံးဝ PC wide ပေါ့နော်ဒီပုံစံတိုင်းတော့ဒါဆိုရင်ဒီမီးအပြလေးလင်းနေတာပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာအခုကျွန်တော်တို့ဆင်းတဲ့ circuit ကျွန်တော်ဆင်းတဲ့ circuit ကအခုဆိုရင်ပြီးသွားပြီပေါ့နော်ပြီးသွားပြီဒီမီးအပြလေးကဒါဆိုရင်မီးပြတ်တာပေါ့နော်ဒီမှာကျွန်တော် clock ပိတ်ထားတယ်ဒီမှာမီးပြတ်နေတဲ့အချိန်လေးမှာမီးဟွာလေးလင်းတယ်မီးလာတဲ့အချိန်လေးမှာမီးအပြလေးလင်းတယ်မီးဟွာလေးကမလင်းဘူးနော်โอเคပါပါရကျွန်တော်ဒီနေ့လွယ်တာအောင်မြင်သွားပါပြီကျွန်တော်နေကင်းဖက်မှာမီးမထွန်းခြင်းလို့ဆိုရင်ကျွန်တော်ဒီကောင်ကို clock ပိတ်ထားတယ်ဒီကောင်ကို clock ပိတ်တဲ့အခါကြာရင်သူ့မီးပြတ်လင်းဖြစ်တဲ့အတွက်ဒီမီးလုံးကလင်းနေမှာဖြစ်တဲ့အတွက်အဲ့အတွက်ကိုကျွန်တော်ဒီမှာ clock လေးတစ်ခုနဲ့ထားပြီးတော့လောက်ထားပြီးတော့နော်ဒီ clock လေးတစ်ခုပိတ်လိုက်တယ်အဲ့ဒါဆိုရင်နေကင်းဖက်မှာကျွန်တော်မီးပိတ်ထားလို့ရတယ်ပေါ့နော်โอเคအဲ့ဆိုကျွန်တော်ဒါဆိုရင်ကျွန်တော်မီးတီးရကျွန်တော်စင်တာပြီးသွားပြီပေါ့နော်โอเคအဲ့တော့ဒီမှာ clock လေးတစ်ခုတက်ပေးထားတာကျတော့ကျွန်တော်ဒီကောင်နေကင်းဘက်ကျရင်ကျွန်တော်ဒီ clock ကိုပိတ်ထားတယ်ပေါ့နော်နေကင်းဘက်ကျကျွန်တော်မီးမလင်းချင်မီးမထွန်းချင်အဲ့ကျွန်တော်ဒီ clock ကိုပိတ်လိုက်တယ်ဒီ clock ပိတ်တာဆိုတာမီးပြတ်သွားတဲ့အချိန်ပေါ့နော်မီးပြတ်သွားတဲ့အချိန်မှာဆိုရင်သူကဒီကောင်ကမီးပြတ်လင်းဖြစ်တဲ့အတွက်မီးကလင်းနေမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီ clock ကိုပိတ်ထားလိုက်မယ်အဲ့ဆိုရင်ကျွန်တော်မလင်းတော့ဘူးပေါ့နော်နေဘက်လည်းမလင်းတော့ဘူးကျွန်တော်လိုအပ်တဲ့အချိန်ကျမှဒီ clock ကိုပြန်ဖွင့်တယ်ညဘက်ကျ clock ကိုပြန်ဖွင့်လိုက်တယ်ပြီးတော့ကျွန်တော်ဒီကောင်ပေါ့နော်ညဘက်ကျမီး clock ကိုတစ်ခါပြန်ဖွင့်လိုက်တယ်အဲ့ဒါဆိုရင်မီးလာတဲ့အချိန်မှာဒီ clock လေးကဒီမီးတီးလေးလင်းနေမှာဖြစ်တယ်ပေါ့နော်အဲ့အချိန်မှာကျွန်တော်မီးပြတ်သွားမယ်ဒီကောင်လေးပေါ့နော်ကျွန်တော်ဖြုတ်လိုက်မယ်โอเคနော်ဒီကောင်ကပြန်လင်းလာတယ်โอเคဒီနေ့အပြင်ကျွန်တော်တို့အိမ်မှာကျွန်တော်တို့ဒီလိုတွဲဖို့ပေါ့နော်တွဲဖို့ battery အသေးလေးနဲ့ cycle battery နဲ့ဆိုရင်စင်ပြေပါတယ်ဗျတွဲဖို့ battery ဆိုရင်ရပါပြီကျွန်တော်တွဲဖို့ battery လေးတစ်လုံးရှိမယ် relay လေးတစ်လုံးရှိမယ်ပြီးတော့ကျွန်တော်တွဲဖို့ LED မီးချောင်းပဲဖြစ်မီးလုံးပဲဖြစ်ရှိတယ်ဆိုရင်ကျွန်တော်အိမ်မှာမီးပြတ်သွားရင်ထုံးဖို့လွယ်တကူကျွန်တော်အိမ်မှာမီးပြတ်သွားရင်လွယ်တကူထုံးဖို့ဒီလိုမီးပြတ်တဲ့ကျွန်တော်ဒီလိုတွဲဖို့ LED auto မီးတီးလေးတစ်လုံးထွင်ပြီးတော့ကျွန်တော်အိမ်မှာမီးထွန်းလာလို့ရပါတယ်ဗျဒီနေရာမှာကျွန်တော် LED မီးချောင်းပေါ့နော်တွဲဖို့မီးချောင်းလေးဆိုရင်လည်းအဆင်ပြေပါတယ်ဗျ
ဟောအိမ်မှာမီးထွန်းဖို့လောက်ကိုအင်ဗာတာမလိုဘူးပေါ့နော်အင်ဗာတာမလိုဘူးဘက်ထရီအကြီးကြီးဝယ်စရာမလိုဘဲနဲ့ကျွန်တော်ဒီ circuit လေးကိုသုံးပြီးတော့အိမ်မှာမီးပြတ်သွားရင်မီးထွန်းနိုင်ပါတယ်ဗျ okay ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဒီလောက်ပဲပေါ့နော်ကျွန်တော်ဒီနေ့ဗီဒီယိုလေးကဟောကျွန်တော်ဒီမှာတွဲဖို့ LED auto မီတီလို့ကျွန်တော်ထွင်ပြသွားတာဖြစ်ပါတယ်ဗျအားလုံးလည်းဒီနေ့နေ့တန်းသဘောကျရလိမ့်မယ်လို့ကျွန်တော်ပြောလင့်ပါတယ်ဗျကျွန်တော်ဗီဒီယိုလေးကိုအဆုံးထိရှုပြီးတဲ့ပရိသတ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျနောက်မှာလည်းကျွန်တော်ကဘယ်လိုမျိုးပြင်းနည်းစင်နည်းထွင်နည်းအသစ်တွေကိုကျွန်တော်ပြောပြအောင်လဲဆိုတာကိုကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့စောင့်မျှော်ကြည့်ရှုပေးကြပါအောင်ဗျအဲ့တော့ကျွန်တော် ਨੇ နောက်ဗီဒီယိုအသစ်မှာကျွန်တော်ပြန်တွေ့ကြတာပါဗျာ